Okay မင်္ဂလာပါခင်ဗျကျွန်တော်မနေ့ကတော့ဒါ sample လေးနဲ့ပေါ့နော် P လေးတစ်ခုလိုလွယ်ကူတီးပြရပေါ့နော်ဒီနေ့ကတော့ကိုပိုင် P တစ်ခုကိုကျွန်တော်တို့အစားဆုံးတီးကြည့်မယ်အဲ့တော့ကျွန်တော် browser ထဲကနေစပြီးတော့ဟိုအတန်လေးတစ်ခုကိုကျွန်တော်ယူလိုက်တယ်ပေါ့နော် Okay ယူပြီးသွားလို့ရှိရင်ကျွန်တော်တို့ကသရှင်တီးဖို့အတွက် chord progression လုပ်တယ်အဲ့တော့ piano လေးသွားမယ်သွားပြီးသွားလို့ရှိရင်ဒီမှာကွာပုံလေးရှိရဲအဲ့မှာ generate chord progression ဆိုလေးကိုကျွန်တော်နှိပ်လိုက်မယ်ဒါတော့ကိုကြိုက်တဲ့ chord progression ရှိရင်လည်းရေးပေါ့နော်မရှိဘူးဆိုလို့ရှိရင်ပြောပြတာပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာအလွယ်ဆုံးဖြစ်တယ်เนาะ A minor ကိုပဲကျွန်တော်ရွေးပေးလိုက်မယ်เนาะ A natural minor ကိုပေါ့เนาะအဲ့ဒါရွေးလိုက်တယ်ရွေးပြီးသွားလို့ရှိရင်ကိုကြိုက်ကိုက generate လုပ်ပြ generate လုပ်ပြီးကိုကြိုက်တဲ့ chord progression လေးတွေကိုလိုက်ရှာပေါ့เนาะလိုက်ဖွင့်ပြီးနားထောင်ကြည့်ပေါ့เนาะ Okay အဲ့လိုမျိုးနားထောင်ကြည့်လို့ရမှာပေါ့เนาะ Okay ကြိုက်တယ်ဆိုလို့ရှိရင်เนาะကျွန်တော်တို့က accept ဆိုတာလေးကိုကျွန်တော်နှိပ်လိုက်ရပြီOkay accept နှိပ်ပြီးသွားတော့မှလည်း chord progression လေးကိုကျွန်တော်ပြန်ပြင်ချင်လဲပြင်လို့ရတာပေါ့ဗျာ။အဲ့ဒါဥပမာဆိုလို့ရှိရင်ကျွန်တော်သူက A minor ရဲ့ C ရဲ့ F ရဲ့ E ရဲ့ပေးထားတယ်ဗျာ။အဲ့တော့အဲ့ဒါကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးတော့ A minor နဲ့ F ကိုပဲကျွန်တော်တို့ရွေးလိုက်မယ်။အဲ့လိုမျိုးဆိုလဲဒါအဆင်ပြေတယ်ပေါ့နော်။ Okay အဲ့ဒါဆိုပြီးသွားလို့ရှိရင်ကျွန်တော်နောက်တစ် line ကျွန်တော်ထည့်မယ်နောက်တစ် line အတွက်ကိုကျွန်တော်က Siren လေးယူလိုက်မယ်။နော်ဘေးစီလိုကြိုက်တဲ့အတန် color လေးယူပေါ့နော်ကျွန်တော်တို့ဒီမှာအရန်ကြာမှဆိုလို့မြန်မြန်ဆန်ဆန်နော်တွေ့တဲ့အတန် color လေးကိုပဲအချိန်ပေးပြီးမရှာတော့ဘူးပေါ့နော်ထည့်လိုက်တာပေါ့နောက်ပိုင်းကျတော့မှပြင်ချင်တယ်ပြင်လို့ရမှာပေါ့ဗျာနော် Okay အဓိကတော့အဲ့မှာတော့ကျွန်တော်အလုံးလေးနည်းနည်းပေါ့နော်ပပုတ်ဖို့အတွက်ပေါ့အဲ့တော့ကျွန်တော် piano လေးပြန်သွားရမယ်သွားပြီးလို့ရှိရင်ဘာလုပ်လို့ရမလဲဆို snap to scale ဆိုတာလေးဖွင့်လာလိုက်မယ်အဲ့ဆိုလို့ရှိရင်သူက A major minor scale တွေကနေကျွန်တော်ကြော်မထွက်သွားဘူးအဲ့တော့ပြောချင်တဲ့ဟာတခြား scale တွေကိုမရောက်တော့ဘူးပေါ့နော်အဲ့တီးချင်တယ်တီးလို့ရတယ်တကယ်လို့ beginner အနေနဲ့ save ဖြစ်ချင်တယ်ဆိုလို့ရှိရင်တော့အခုဒီ chord ထဲမှာပါတဲ့အတန်လေးတွေကိုတီးတာပို့ပြီးတော့ save ဖြစ်တာပေါ့နော်အခုကျွန်တော်ဆိုလို့ရှိရင် A minor ထဲမှာပါတဲ့ chord E နဲ့ A နဲ့တီးတယ်ပြီးတော့ F မှာပါတဲ့ F chord မှာပါတဲ့ F note ကိုကျွန်တော်တီးထားတယ်နော်ဒါကတော့ save ဖြစ်ဆုံးပဲပေါ့နော်အဲ့လိုမှမဟုတ်နည်းနည်းပါလေးနော် buzzing ကောက်လေးပါလေးသွားကျင်လို့ရှိရင်တော့ခုနက scale တွေကနေ snap to scale ဆိုတာလုပ်ပြီးတော့ကျွန်တော်နည်းနည်းရှောက်ပြီး click ကြည့်လို့ရတာပေါ့နော် Okay ပြီးတော့ကျွန်တော် octave လေးတခုအောင်ချလိုက်တယ်ပေါ့နော်ပြီးတော့ရှင်နောက် line ကျွန်တော်ဒီမဲ့အဲ့တော့ကျွန်တော် serial ကိုပဲကျွန်တော် clone လုပ်လိုက်တယ် clone လုပ်ပြီးတော့ကျွန်တော် rebase ထည့်လိုက်မယ်ပေါ့နော်ကျွန်တော် rebase အတန် color လေးကိုကျွန်တော်ယူလိုက်မယ်ယူပြီးရင် base ကလည်းကျွန်တော်အပေါ်ဆုံးကပထမဆုံး chord progression တွေကနေပဲကျွန်တော်အောက်ဆုံးကနော် base note ဖြစ်တဲ့ A နဲ့ F ကိုကျွန်တော် copy လုပ်လိုက်တယ် copy လုပ်ပြီးတော့ serial 2ထဲပြန်သွားပြီးတော့ကျွန်တော်ဒီ paste လုပ်လိုက်တယ်ပေါ့Okay အဲ့ဆိုလို့ရှိရင်ကျွန်တော်3 line ရပြီးပြီးနောက်တစ် line အနေနဲ့ arpeggio လေးကျွန်တော်တီးမယ်ပေါ့နော် arpeggio လေးတီးမှဖြစ်တဲ့ကြောင့်ကျွန်တော်ခုနကလိုပဲ clone လုပ်တယ်ပြီးရင်အပေါ်က chord ကိုကျွန်တော် copy လုပ်လိုက်တယ်နောက် copy လုပ်ပြီးသွားလို့ရှိရင် arpeggio တီးမယ်နော်ထဲကိုသွားတယ်သွားပြီးတော့ paste လုပ်လိုက်တယ် paste လုပ်ပြီးသွားလို့ရှိရင်ကျွန်တော်အတန် color လေးမရွေးရသေးတော့အတန် color လေးတစ်ခုကိုကျွန်တော်ရွှေ့လိုက်မယ် Okay ကိုကြိုက်တဲ့အတန် color ရပြီဆိုလို့ရှိရင်ရွေးပြီးသွားရင်သူ့ကိုကျွန်တော် Siren ကိုကျွန်တော်နှိပ်မယ်နှိပ်ပြီးသွားရင်သူက setting နဲ့သွားမယ် detail setting ပြီးရင်အမှာကွာပုံလေးရှိတယ်အကွာပုံလေးနဲ့သွား arpeggiator ဆိုလည်းရှိတယ် arpeggiator ထဲမှာအမှာ rate တွေ time တွေကိုအကိုအဆင်ပြေလို့ကျွန်တော်ပြင်လိုက်လို့ရှိရင်ဒီလိုရမယ်Okay အဲ့ဆိုလို့ရှိရင်အဲ့လေးခုလုံးကိုကျွန်တော်တို့စီဖို့အတွက်ကို split လုပ်မယ်ပေါ့နော် split လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့လေးခုလုံးကကိုယ်နဲ့လိုတဲ့နေရာမှာထားမလိုတဲ့နေရာမှာထုတ်ဖယ်ဘာလို့မလို့အစားရှိသူကျွန်တော် arrange လုပ်လို့ရမယ်ပေါ့နော်ဒီမှာတော့ကျွန်တော်၄ line လုံးကိုတခါတည်းစီထားလိုက်မယ် Okay ပြီးရင်ကျွန်တော်တို့ drum လေးတီးမယ်ပေါ့နော် drum တီးမယ်ဆိုတော့ browser ထဲကနေစပြီးတော့ drum color လေးတွေကျွန်တော်ရွေးမယ်ပေါ့နော် drum one shot လေးတွေကျွန်တော်ယူပြီးသုံးမယ်ပြီးရင် channel red ထဲမှာကျွန်တော်တို့တီးကြမှာပေါ့နော်အဲ့တော့ကိုကြိုက်တဲ့အတန် color လေးကိုကျွန်တော်တို့အချိန်ပေးပြီးတော့ လိုက်ရှာပေါ့နော်လိုက်ရှာရမှာပေါ့ဒီမှာတော့ကျွန်တော်တုံးတန်တိုင်းအရင်ကြာနေမှာဆိုတဲ့အတွက်ကြောင့်ကျွန်တော်မြန်မြန်ဆန်ဆန်ပဲเนาะကျွန်တော်တို့ရွေးလိုက်မယ်ရွေးပြီးရင် channel red တွေကိုเนาะ kit တွေ snare တွေ hi hat တွေဥမာဒါတွေပါเนาะ range shot တွေ percussion တွေเนาะ sample တွေအစရှိသဖြင့်ထည့်ပေါ့ဗျာကိုထည့်ခြင်းသလိုထည့်ပေါ့เนาะကျွန်တော်တို့ဒီမှာတော့เนาะ kit snare ရဲ့higher ကပဲထည့်တယ်ပေါ့နော်။မှာ clap တွေပါထည့်ခြင်းနဲ့ထည့်ပါနော်။ပြီးသွားလို့ရှိရင်တော့ကျွန်တော် button arrow တစ်ခုကိုခေါ်ပြီးတော့ကျွန်တော်ဒီ playlist ထဲမှာကျွန်တော်စီထားလိုက်တယ်။ပြီးသွားရင် select လေးလုပ်ပြီးတော့ကျွန်တော်ဒီ beat ပေါ်မှာနင်းပြီးတော့ကျွန်တော် drum pattern လေးကိုစီမှာပေါ့နော်။ drum ကိုတော့ကျွန်တော်ဒီမှာတော့ half time လေးနဲ့ပဲကျွန်တော်ရေးထားလိုက်တယ်ပေါ့နော်။မိတ်ဆွေတို့အနေနဲ့အဲ့မှာကြိုက်တယ်လို့စမ်းသပ်ပြီးတော့တီးကြည့်ပါ။
ပြီးသွားရင် hi hat ကိုလည်းကျွန်တော်အိမ်နှုတ်ကိုရေးလိုက်တယ်ပြီးသွားရင် hi hat မှာဘာလို့ညာပေါ့နော်အဲ့လိုနည်းနည်းလေးကစားခြင်းလဲဆိုလို့ရှိရင်အလွယ်ဆုံးကတော့ကျွန်တော်တို့ hi hat ကနော်ကစားဖို့အတွက်ကိုကျွန်တော်ဟိုဘက်တောင်ဆုံးမှာရှိတယ်graph editor လေးကိုသွားမယ်သွားပြီးရင် repeat ဆိုလေးရှိရဲမှာ repeat ဆိုင်မှာကိုယ်ပိုင်ကိုနည်းနည်းပညာလာရှောင်းနှိပ်ကြည့်ပေါ့ဒီလိုမျိုးလေးရမယ်ပေါ့အဲ့ဒီမှာဟို note တွေကစားလို့ရမယ် hi hat ကိုပေါ့နော်အဲ့လိုမျိုး velocity လေးထပ်ပြီးတော့ကစားလို့ရမယ်ပေါ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော် drum လေးတစ်ခုရပါပြီပေါ့နော်ကျွန်တော်တို့ 8way လေးကျွန်တော်တို့ထည့်ကြည့်မယ်ပုံမှန်အပြင်များသောအားဖြင့်တော့ 8way ကိုကျွန်တော် one shot တွေနဲ့ယူပြီးထည့်တာများတယ်မိတ်ဆွေတို့ကအခုမှ beginner အနေဖြစ်လို့ရှိလို့ရှိရင်เนาะအဲ့ကောင်တွေကနည်းနည်းပြန်ချိန်ရတာပြူရတာအလုံးရှုပ်တယ်နားရှုပ်တယ်ဆိုလို့ရှိရင်တော့အလွယ်ဆုံးကတော့ flex ဆင်မှာရှိမယ်เนาะ flex ဆင်ကနေပြီးတော့ဒီเนาะဘာလေးရှိမလဲဆိုလို့ရှိရင် mobile tuned 808 base ဆိုတာလေးရှိမယ်เนาะ idea လေးကိုကြိုက်တဲ့ 8way အတန်ကာလာလေးကိုကျွန်တော်ယူပြီးတော့သုံးလို့ရမှာပေါ့เนาะโอเคအဲ့မှာကြိုက်တဲ့အတန်ကာလာလေးကိုရွေးမယ်ရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ kick ရဲ့ button အတိုင်းပဲကျွန်တော်တို့သွားမယ်နော်โอเคအဲ့တော့ kick ကို copy လုပ်တယ်လုပ်ပြီးသွားရင် AOA နေရာကိုသွားမယ် paste လုပ်လိုက်မယ် paste လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကတီးထားတဲ့ဟာက A minor နဲ့ F ဖြစ်တဲ့အတွက်ကြောင့် base AOA ကိုလည်းကျွန်တော်တို့ A ရေးမယ် F ရေးမှာဖြစ်ပါတယ်ကျွန်တော်တို့ A ရေးတယ်ပြီးရင်ဒုတိယမှာနော်ဒုတိယဘာပေါ့နော်ဒုတိယ measure မှာပေါ့နော်အဲ့ဒီအတွက်ကိုကျွန်တော် F ရေးလိုက်တာဖြစ်ပါတယ်အဲဆိုလို့ရှိရင်ကျွန်တော် base ပါရမှာဖြစ်ပါတယ်ခင်ဗျโอเคအဲ့ဒါလေးအကုန်လုံးရပြီဆိုလို့ရှိရင်တော့ကျွန်တော်ဒီကောင်လေးကိုပါညာပေါ့နော်ချိန်ဖို့အတွက်ကိုကျွန်တော် measure ထွက်တယ်ကိုပို့မယ် control shift L နဲ့နှိပ်လို့ရတယ် select all လုပ်ပြီးအဲ့မှာအတန်တိုးကြလေးချိန်မယ်ကိုကြိုက်တဲ့ effect တွေကိုကျွန်တော်တို့ပေးပြီးတော့ click လို့ရမှာဖြစ်ပါတယ်နော်ဒီမှာတော့ကျွန်တော်ကတော့အရင်အများကြီးမချိန်တော့ဘူးပေါ့နော်မိတ်ဆွေတို့လွယ်ကူနဲ့ချိန်လေးတီးလို့ရအောင်ကျွန်တော်တို့ဒီနေ့ပြောခဲ့တာပဲဖြစ်ပါတယ်ခင်ဗျနောက်ပိုင်းမှာတော့ကျွန်တော်တို့ focal လေးတွေဘယ်လိုထပ်မလဲဆိုတဲ့အကြောင်းလေးကိုဆက်ပြီးတော့ရှင်းပြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ